Oh. Dema dema dema. So ro di kan ni ya le di phaya te sin ya lo ti ya le. A la ja sin ya phaya pyo wa le. Ti ya ho she mi naw mi da ga yi yo. 70 jo 90 le bo. Dema dema dema. ဆိုတော့အခုမှဒါလေးတက်ပြန်လုံးနေတော့ကောင်းတော့အဲ့ပေါ့အကုန်လုံးရှင်မြရွာလူတွေပေါင်းအလူရှင်နေတာပေါ်လာမယ်ဆိုတော့ပို့ပြီးလာမော်ဒါရေကန်းသာကြာကန်ကြီးဖွဲ့ပြီးတော့ဒါမြို့ရဲ့ပြရုပ်လိုပဲရွာတန်းစီရဲ့အလှဆုံးသောကြာကန်ကြီးအဖြစ်ဖန်တီးလို့ရတာပဲအပင်လေးတွေရှင်နောက်ကြပြီးရမှာပေါင်းလေးတွေကတ်အလူရှင်နေတာလာမယ်ဒါရွာလူတွေစုပေါင်းမယ်ဆိုရင်အရှင်မြရဲ့ကြိုးစားမှုနဲ့တကယ့်ကိုကောင်းသွားမှာပါဆိုတော့ဒီဖျားကအခု1939ခန်းစားခဲ့တယ်ဆိုတော့အင်္ဂလိပ်လိုပြောရင်အခုနှစ်ပေါင်း100နီးပါးတော့ဖြစ်သွားတော့မှာပေါ့နော်ဟမ်2039ဆိုရင်နှစ်ပေါင်း100ပါနော်အဲ့လိုပြောမှာပေါ့ဟုတ်တယ်နော်အခုက2022ကိုအဲ့ဒီအင်္ဂလိပ်တက္ကသိုလ်မြန်မာတက္ကသိုလ်ကအဓိကမဟုတ်ပဲလေမဟုတ်ဘူးလေမြန်မာတက္ကသိုလ်က1299လေအခုမှ1384အဲ့ပေါ့နှစ်ပေါင်း100နီးပါးပေါ့ဘာပြောအခုရှင်မြတ်ထားရေအကုန်လုံးတော့ထက်ပြေးပြင်လိုက်ခင်းလိုက်လို့ဆိုတာလားဒီနေ့မှပြန်လိုက်ဒီနေ့ချောမယ်ရှင်မနော်အခုလိုအပ်နေရဒီမှာပေါ့အကုန်လုံးကြည့်ရခင်းမယ်ဆိုရလားလို့လားအများကြီးအော်အေးပေါ့အေးပေါ့အေးပေါ့ဒီမှာရှင်မြတ်အလူရှင်နေလဲပုံပါစီဒါဒုတိယကဖြစ်ပါတယ်30 40ကျော်လေးရတာလည်းခင်းတာအော်30 40ရလိုက်ခင်းမလိုက်ပြီးတယ်ဒီရတယ်တက်လားဒီပေါ်ဟုတ်ပါတယ်အခုချိန်မှာအကုန်လုံးလဲဒါမဲ့ရှင်မြတ်ကခင်းတဲ့ပုံစံမားနေတယ်ဘုန်းကြီးတော့ဘောင်းရည်စည်းလာကောင်းရမယ်လေဒီကြွေပြားလေးလာတာမထီအောင်တကယ်ကိုခင်းတဲ့ပညာရှင်နဲ့ခင်းရည်ရဘဲဘက်ကိုသွားမယ်ဖေးကမြောင်းထုတ်မယ်အခုကြောင့်ရည်ဝတ်နေတော့အကြွေတွေကွာတာပဲဖြစ်ဖြစ်နာတာပဲဖြစ်ဖြစ်ပြင်းတော့လာပြောခင်တာပုံသူခင်းလိုက်မှရည်ရတယ်အော်တမတမတမခင်းမှဘူးဆိုင်ခိုင်းတာအရှင်မြတ်ဘယ်အရတာလဲမူရင်ဟာကောင်းမှုပြဩကောင်းမှုသားပဲလားအကုန်မျိုးပေါ့ဟုတ်ပြဟိုဒီရောယူပါဟိုဘက်မှာရှိဒီဘက်တွေရှိသေးလားကွာဖြစ်မရှိတော့อ๋อพี่ห้องมีห้องไม่ใช่หรอมองเห็นน่ะมาดิหรอครับใช่อ๋อเบเนี่ยวสิอ่ะแหละอะตะบลอกมาอาชิเมียยันผิดเกิดอ่ะแหละพี่ก็คนเนี่ยตาเนี่ยโห17เนี่ยตาเนี่ยกวนหมดอ่ะอ๋อไอ้ตัวสาบีปัญญาเบิ่งมาติงแกเลยมองเมียนเนี่ยอ๋อมองเมียนมาตั้วตินะมองเมียนใส่มามาล่ะเบิ่งมาดูโอเคด้านวินเม้งจองอ๋อด้านวินเม้งจองอืมๆดาลีอ่ะบาลีเลยเบิ่งตรงอ่ะสอดกันเลยดาลีอ่ะมินิกอ๋ออีลุบတော့ลุบတော့อาชิเมียล่าป่ะพี่ตะแกกูဒီစိတ်ကျနေလို့ဒီစိတ်လုံးရောအော်အေးပေါ့အေးပေါ့ရှင်မြတ်ကဲ့ကိုငင်းငင်းချမ်းချမ်းဒီမှာနဲ့ချင်းကြိုက်သလားလို့လေတို့ရင်တော့မကြိုက်အခုဒီကြောင်းရဲ့အခြေအဘလောက်ရှိလဲဘလောက်ရဘုန်းကြီးကလေးကတော့အော်အတိကျအေးပေါ့တိုင်းလို့မင်းရတော့ဒီကောင်ရဲ့အမြင့်ကဖရားရဲ့အမြင့်ကဘလောက်တော့ကျိုးချပြီးတော့တိုင်းတာ58,000အော်ကျိုးချတိုင်းတာတင်မတင်မတင်မအေးဒါလေးတော့ဖယ်ထားရင်တော့ကောင်းမယ်လူရှင်နေတာလာရင်ဘာလုပ်မလဲပြောပြပြီးတော့ပြီးရင်ဒါတန်ရှင်းလုပ်။ဩဟုတ်ကဲ့တန်ရှင်းလုပ်မှာတင်ပါတင်ပါ။အဲ့ကျင်းတော့မကြည့်သွားလား။အေးအဲ့တော့ကျွန်တော်အတော့စက္ကန့်မိုင်းမိနစ်ပိုင်းတွေ။ကလားနဲ့ညောင်းသွားတာ။ကလားနဲ့ညောင်း။ကိုချောက်ကိုဆရာတော့လီသန်းတန်းထွက်လာလား။ဆိုတော့ဟိုဟောစာလေးကဘာပင်လေးလဲအပွင့်လေးပွင့်တယ်လေ။အများကြီးပဲ။ဖလန်တောင်မွေးပဲ။အေးဖလန်တောင်မွေးနော်အဲ့ကြောင့်မလားငါဒီသိပါရဲ့လို့။ကောင်းပြီဒီလေးဘေးမှာလဲသူကပေါ့အရန်စီဒီလေးလေးစုရှိရဲ့နော်။ဒီလူရှင်နေဓာရီရ2009ဇက်တိုက်တော့ပြင်နေကြတာပဲပေါ့နော်တခုဓာရီဒါသူတို့ဒီသားစုပါဒီဖျားချီကိုသူ့လူရဩဟုတ်လားဒီလိုလည်းမတွေ့ရတော့ကြဩဩဩဩဩဩဩဒီလိုလည်းသူတို့ဒေါက်တာတင်းတင်းအောင်တပ်ဖွဲ့မိရအထူးဆရာအဘောသူတို့လည်းဆက်လိုက်နိုင်တာပဲဒီဆက်သွားမှာပဲဒီအောင်လောက်တော့တာသူတို့မဆက်တော့ဒီတော့အကြောင်းမကြားဘူးအေးကြည့်တာဘုန်းကြီးလည်းရှိတဲ့ဒီညာလေးလေတန်ရှင်းလေးလုတ်ပြန်တော့ကောင်းပါဘူး။ဒါလုတ်ပြီးသားလေဘုံ။ဩ။အခုမိုးရင်းမလို့ပြန်ပြီးတော့ထလာတာ။ဟုတ်လို့အောင်။ဩတင်မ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 ။ဟွာကျွေးမီးထုံးပွဲမတိုင်ရင်လုတ်အောင်။ဩတင်မတင်မတင်မတင်။အရှင်မလူဘွားနာမည်ကလေးနာမည်ဘာလဲဘယ်လိုခေါ်သေးလို့။ဒီနေ့မှလုတ်။ဩဒါလေးဒီဒီဒီအောက်ကဒီခုံပန်းကလေးငုံမောဟာလေးလား။ဟုတ်ပါဘူး။ဟုတ်ပြ။ဩဟိုဘက်ကအစားအကြည့်ရဲ့အဲ့ဒါလေးသဘောကျ။အေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်တွေ့။ဒါလေးပြီးတော့လုတ်တော့မနေ့ကလုတ်တော့30 30 ਨੇ 9,000 တော့ပဲကြာအေးအခုစားကြာဒါ90ကျော်ဘယ်ဥစားတော့အော်အေးဘာဒါကြီးပို့ပြီး30တူတူပဲလေအေးဘောအေးဘာဆိုင်တူတူပဲလားတူတူပဲဈေးကွာသွားတာလားအဲမြင်တွေ့ရတဲ့အတိုင်းမှာပဲဒီနေရာကြီးအားလုံးကြည့်ပြခင်းမဲ့ဆိုခင်းလို့ရပါတယ်တဲ့အလူရှင်များအနေနဲ့လေဟာဘလို့ပဲပြောပြောလှူမဲ့ဆိုရင်ဝမ်းသာစရာပေါ့ဦးစင်းအနေနဲ့လေအခုလူ
ကိုကိုယ်တိုင်မလူနိုင်မဲ့လူရှင်တွေအတွက်လမ်းဖွင့်မယ်ဆိုရင်ဥအောင်ခင်တော်အေးတီတာဂျပန်နိုင်စတူတဲ့မန္တလေးကလူရှင်တွေလည်းသိပါသေးတယ်ဒကာဒကမတို့ရဲ့လူရန်နဲ့ကြောင်ကြီးဖျားကြီးဒီရွာတိုင်းရှင်ကထွက်သွားတဲ့တတိတွေလူရှင်တွေအားလုံးတင်းတင်းကလေးတောင်းပါကိုအောင်သိန်းတော်မှာဆိုရှိအင်းအင်းတို့ကဒီဒီကဘာဒီမာကြီးလေဆိုမိသားစုရောဩဓမ္မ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 တို့အမေသေးပါဒီမှာဒီကောင်အသိငါသိရကြမယ်ဒါလေးလည်းလာတာပဲအရှင်မလုထားတော့ပတ္တယခလေးပဲနော်ဘုန်းကြီးဘာရောတန်မိုးရှိပါတယ်ဒီမှာတော့သိကြဆိုကြည့်ပြခင်းပြမလို့ဒီညာလေးဆိုရင်အဲ့တော့အရှင်မပြောသူကြည့်ပြမခင်းမနဲ့လို့တကောင်းတော့ရည်ပဲထဲ့နေတယ်ပူကောင်းမနေတူတယ်ကြည့်ပြလည်းခင်းမိတာလေဟုတ်တပြီတော့တော့ဆောင်းတော့လောက်ရှင်အေးဘောနှစ်ဆောင်ဒီမှာဒီမှာလည်းလှုပ်လို့ရတာပဲလေဒါဟိုဒီမှာလာပြီးတော့ပွဲတော်ကြီးဖျားပွဲတော်ကြီးလှုပ်တဲ့အချိန်မှာဒီမှာလာပြီးတော့အေးစေးနားကြဖို့ဟုတ်လားဟိုပန်းနေကုန်နေအကြိမ်ဒီမှာအလူတွေလောက်ကြဖို့ရွာတိုင်းရှိရွာမှာအင်ဂျီဘယ်လောက်ရှိရလဲ300 300အင်းတော့ဒီမှာရှင်များရှင်းတော့ရှင်းထားတဲ့ပုံပဲညက်ကလေးလောက်ထားတဲ့ပုံအင်းဒါမှမဟုတ်သူတို့ရှင်းတယ်ဦးစင်းနေရှင်းဩအင်းအင်းဒီပုံအပင်ရောဆက်ထွက်နေမှာပဲနော်ညင်တွေ့ရတယ်ဟင်ဒီနေရာကဟိုဒါဒါငကူကြောက်ပြားတွေပေါ့ဒီအောက်ဩဩဩဩဩဒီဖျားလေအခုဒီနေ့မှတည်ရလားဒီပေါ်နေရာလေးတွေကကြီးမာတယ်ဆိုမှပဲကဇင်းညာရှောင်းဒီမှာသူက83ခုပါဝင်တင်မှာ84ဟော84မိနစ်ကပေါ့မဟုတ်ဘူးကတော့ဥခင်အောင်တော်ကြည်စိန်ဥမျိုးအောင်ဂျပန်ဩသူတို့တဖွဲ့တယ်ပဲလားဩတကောနိုင်လေးလေးခုလုံးတဲကိုပတ်ထားဩဩမာတို့ဟိုတနေ့ဝင်နေတောင်းနေတာသူသားသမီးအင်းအင်းအင်းဥသိန်းနဲ့ဒေါ်နီနီအေးတဲ့ဒါရီကဘလို့ဖြစ်ပြီးအရန်စီနဲ့ဘလို့ဖြစ်ပြီးတဲ့ပြတ်သွားတာလေ။ကိုကဒီထီးရချရတဲ့ထီးဟောင်းကြီးကိုသူကမပြစ်ချင်တော့။ဩ။ငုံပြီးတော့မထီးတင်တာ။ဩ။ဘာမှထီးရပြီးတော့မတွေ့လဲ။ဩ။ဒီဖျားလေးက။တမဒီဖျားကြီးကဒီဖျားကြီးကချတယ်။ဩအဲ့ဖျားကြီးကချတဲ့ထီးတွေဒီထဲမှာထည့်တာ။ငုံပြီးတော့။အဲ့ဆိုလေးချင်းလေးကဒါကြောင်းထားတာပေါ့အဲ့လိုလား။ဟုတ်ပြီ။အဲ့လာကဒီဥစ္စာကထီးစစ်။အဲ့လာဒီပြောလာမလာခင်ကထီး။အင်း။နော်ဒီတော့နာကိတိုက်လို့ထိပြကြသွားတော့ဟောနာကိမှလည်းထိပြကြတော့ဟိုတောင်းอ่ะထိဟောအင်းအင်းအင်းထိပြနေဆိုဖြစ်သွားတော့ဒီတော့လေးစုဖြစ်ရင်တော့တဲမဲဆိုတော့လူချင်းပေါ်တာဩထိပြနေဆိုတော့နောက်ထိပြနောက်နေဆိုထိပြတော့မဟုတ်ဘူးတော့ငုံပြားမဟုတ်ဘူးတင်မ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 ဟောကောင်သိကိုအောင်ဟောတော့ဦးမအောင်ရန်ကုန်မှာရှိရပေါ့ဩအင်းအင်းဘယ်ဦးအောင်သိတော့ဦးမအောင်ဩအေးဟုတ်ပါပြီလူချင်းနေနေလဲဘဘဲတန်းမှာကဲကြည်ပွားရင်ချမ်းသာခြင်းနဲ့အတူအလူရှင်ရဲ့ကောမွန်ဝနာကြော်တင်ဥရှအောင်နဲ့ဥရှိပါဟောဥရှိပါဝနာကြော်တင်တော့ဟောတယ်အကလားဝနာကြော်တင်ဆိုတာသူကအဆုံးတော့သင်္ချာကြော်ကြသူကကောင်းမှုမျိုးယူဒီတကကြီးကဟောသူတဲခဲ့ဟောအဲ့ဒီကကြီးကကောင်းမှုမျိုးတော့မျိုးယူပို့ပြီးတော့အရင်တော့အမတ်လားပါလားမသိဘူးဩအဲ့ဒီကကြီးကကောင်းမှုမျိုးယူဆောင်းတာကောင်းမှုမျိုးကကွဉ္ညံကုန်းနဲ့ဆက်ရဩကောင်းမှုကိုညံကုန်လို့ပဲသိကြတာဟုတ်ဒီဥညွတ်တော်ဦးတင်အောင်ကောင်းကွာဆောင်းတော့ယူပါပေါ့ဗျာမျိုးဖြစ်အောင်ဒီကလေးစိုးစားမယ်လားဩဟုတ်ပြီဟုတ်ပြီဟုတ်ပြီရင်တော့ကောင်းမှုကိုညံကုန်ယူလို့ဖြစ်နေမှာပေါ့အဲ့တော့သားသမီးကြီးကဒါသူ့ကိုနေနေပြီးတော့ဥအောင်သိတော်ဦးမှာကောင်းပါပြီလူရှင်တွေလည်းကြားသိပါသေးဘောရကွင်ဆရာတော်ရှင်အက္ခရမတနိုင်သမျှဝနာကျော်လည်းဥရှော့အောင်တော်သိညွတ်တော့သားသမီးတွေဟဲ့အလူတွေကိုလည်းအလွန်တန်မိုးထားရင်ကျောင်းလေးရှင်ကတော့ဖြီးဟိုလေးဆောင်းရတော့ခုနကပြောသလိုပဲအကုန်လုံးကြီးကြီးညော်ရင်းနဲ့တန်ရှင်းလို့ကတော်တော်မလွယ်တာတော့ဟုတ်ကြီးနော်ဒီဖျားတဆူဖြစ်သွားပြီဆိုရင်ဟာဒီဖျားရအောင်လားဒီဘက်ကလားအဲ့တော့ပြောအောင်ဒီကောင်ကကြတော့အရှင်မပိုင်တာပဲအထိပိုင်တာလေဒီအချမ်းအရှင်မပိုင်တာပဲလားပိုင်သေးလားဩအရှင်မပြောတာခုနအဲ့မှာချန်ကတ်တာဩချန်ကတ်တယ်ဆိုတာအဲ့အထိပိုင်တာမှန်ပါဩအင်းဟုတ်ပြီအဲ့ဒါဒီဘက်ကတော့ဒီဘက်ကလည်းမချန်ဘူးခိုင်းဒီဘက်ကကြတော့ဟုတ်တာတိုင်းမရှိတော့မရှိတော့ဘူးဘယ်လိုဖြစ်လို့လဲအဲ့ဒါပျက်စီးတော့လဲပြောတာဩဟုတ်လားဟိုဘက်ကဒလိုင်းရံနဲ့ဘုံကြီးရိုင်းနေတာဩအေးပျက်စီးနေတာပဲဟိုအပင်တွေကပ်ပေါက်နေပြီးတော့အဲ့ဒါကိုဖြတ်ပြီးတော့အစ်စ်ပြန်တော့ဟမ်သူအတိုင်းဆိုတော့မတတ်နိုင်တော့ဘူးတင်မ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 ဟုတ်ပါဘူးသူကြီးတင်မဟုတ်ကောင်တတောင်အုပ်တွေလားဘယ်လိုလဲဒီလိုအုပ်ဩယူအုပ်တွေပဲအဲ့ဆိုဒီဘက်ခေအုပ်တွေပေါ့ရှေ့အုပ်တော့မဟုတ်တော့ပါဘူးဖျားကြီးကမှတော့တတောင်အုပ်စီဩလားအဲ့ဆိုဒါအဲ့တော့ဒီဘုရားတစ်စင်မော်တစ်စင်တင်လာတာလားတပည့်တော်ခမန်းကနှစ်ပေါင်း100ကျော်လို့ပြောရပါမယ်အဲဟိုအခုဒီအုတ်တိုင်းအရာပြောရမှာဟုတ်စားရတော့ကြာခဲ့ပြီရှိမှာပေါ့အဲ့ဆိုဒီအုတ်တွေကဒီဘက်ခေအုတ်လို့ပြောရတယ်လीချောလမအုတ်ပဲပြောမလားရှင်းဒါဒ
အဲ့တော့ရှင်မြားဘယ်အသက်ရွယ်မှာဟိုလူဘွားနာမည်ဘယ်လိုခေါ်လဲပြောတော့ဘုန်းကြီးပြောရှင်မြားအေးဘောအေးဘောအေးဘောအဲ့တော့ငငယ်ကကိုယ်ဝင်ပြီးစာလိုက်ခဲ့ပြီးတော့ဒီရောင်ဘယ်အဆက်နဲ့ရောက်လာလဲအရင်တပြီးတော့ဘုန်းကောတော့ရှိတယ်သူကဒေးဒေးကြောက်ဩကြောက်သွားတယ်ဆိုတာတပြီးတော့ရှိတော့ဒီမှာသူပြီးတော့ထားခဲ့ဩဒီကျောင်းကငကွယ်ဘုန်းကြီးကကျောင်းလားဟုတ်ကျောင်းကျောင်းရှိอ๋อดีๆเจ้าของเสียรออภุญญีก็ตั้วหนีไปแล้วไม่รู้อเปนี่วันตบจักเนล่ะนี่บอกว่าอะไรกุตุยาล่ะบ่เอ๊ะอเหมยี้ป้อเนาะอเหมยี้ซ้องช่องออกมาเว้ยฮะบ่ได้อ๋อคุณเนี่ยเอ๊ะนี่มาช่องตรงมาบ่ได้เปี่ยงนะอ๋อนี่มายี้หลู่บ่ฮะอ๋อคุณเป็นเนี่ยป้อนี่ฮะโหดีมั้ยอ๋อดีมาลาพัสันดาบ่แล้วไม่ดีကြည့်ကံဒီမှာရှိတယ်ဒီမှာစာရှိတယ်တစ်တုံည1980နဲ့လာပါဟုတ်တကူခွန်နှစ်တက်လာအဲ့ဒီကနှစ်တက်လာ1980ဒါတစ်တော့မဟုတ်ဘူးဟောတက်လာတစ်ဒီလိုတက်အပြားမှာ1980မှာတခါထပ်ပြုတ်ပြင်ညလာပြီကြည့်အဲ့ဆိုဒီမိုးဦးလောက်တဲ့အထက်မှာလာပါလာတဲ့ဘောပေါ့အဲ့တော့ဒါမှဒီကအတရားအပိတ်ရှိနေတယ်ဟမ်ဟမ်ဘောခွန်လည်းတော့ဟောဒီမှာအတူရှိနေတယ်ဒါ1930ဟေးအဲ့ဒါပါလားဒီမှာလည်းစာရီရှိပြီးတယ်တမိုင်းလေးတွေပေါ်ထုတ်ပြီးတော့ဒါလေးတွေကိုပြန်ပြီးတော့ဟိုသူတို့ဒီဟိုပြန်ချစ်ပြီးတော့ရမယ်ဆိုတော့ရမယ်လို့ဒီပါတယ်နည်းနည်းရေးစာလေးစာရီအဲ1330နဲ့ဩ1330နာမသိဘူးပြန်လာစတယ်လားအေးပေါ့စတယ်တော့မဟုတ်နိုင်အေးဒီမှာတော့ဘာဘုရားကိုကပ်ဖို့ခီးပင်နေလားခီးတန်း1နှစ်3ဒီမှာ3ပင်ဥမာဘယ်နှပင်တော့ဘယ်နှပင်ဩ5ပင်ဟုတ်ဟမ်85နှစ်အေးပေါ့ဥတိုင်းရဲ့တန်တန်း85နှစ်ပေါ့ဘုရားတော်ပဲကြောက်ပြီပေါ့အဲ့ဆိုဟိုဒီကဘေးကနေမှာဒီမှာအောက်ကဘုရားစီရန်လေးကဘယ်လိုဖြစ်ပြီးထလောက်တော့ဒါမနစ်ကောင်အေးအဲ့ပါလားဘယ်အောင်လဲငွေတိုင်းထွန်းကြည့်တော့ထွန်းလို့မရဘူးလေတိုက်အင်းအခုဆိုရှင်မြတ်ဒီမှာကြောင်းတိုင်းနာ26နဲ့လားဘယ်လောက်ရှိအဲ့တက်တော့30ဝါတော့30ရန်ငယ်ဘွားတိုင်းလာခဲ့ရတာပေါ့အခုတော့ရှင်မြတ်ရဲ့နောက်ဆုံးဆန္ဒလေးတွေပြောပါဦးဒီလိုတော့လည်းတွေးဆုံလို့လည်းအမှတ်တရလေးပြောပါဦးဘယ်ဆန္ဒလေးဆရာကြီးတို့လဲအားလုံးတို့ရှင်မြတ်ရဲ့ဆန္ဒပေါ့ကိုလည်းဘယ်လိုဆုံးဖြတ်ထားလဲဒီကျောင်းဒီရက်ရွာတော့ဘယ်လိုဆုံးဖြတ်ထားလဲအမှန်တော့ဘုန်းကြီးဟာကိုယ့်ကိုငြိမ်းချမ်းအောင်အရင်လုပ်အောင်တင်ပါအဲ့လိုလုပ်ဖို့လုပ်ငန်းတွေကြိုးစားနေတဲ့တက္ကသမားကြီးအတိပေးတော့တင်ပါအဲ့လိုက်နာတဲ့လူတွေလိုက်နာတော့မလိုက်နာတော့လည်းမတတ်နိုင်အမှန်တော့ကိုယ်စိတ်ငြိမ်းချမ်းဝယ်ရေးကြီးတော့တနေ့ကိုတရားစခန်းမှာနေကြင်ဖွင့်တာလဲတစ်ချိန်တည်းကိုဟောအဲ့တော့ရှင်မ26ကျေးဆိုတာနှစ်နှစ်ကလွဲသွားလို့ရှင်မရောက်တိုင်းဖွင့်တာပဲလားအဲ့လိုလားတနေ့ကိုတစ်ချိန်မှဖွင့်တာတမ။ဟောတော့အခုဝါရောအချိန်20မှာလွတ်ခဲ့တာ6ချိန်အဲ့လိုဖြစ်မှာလွတ်တာ။ကောင်းပါပြီရှင်မနဲ့နောက်ဆုံးပြောနိုင်တာလေးပြောပါဦး။ဆွန်လဲစားတော့မှမလို့။စိတ်ငြင်းချမ်းဖို့ပါဘုန်းကြီး။ဒီရက်ွက်နဲ့ကြီးရွာနဲ့ဖျားဟောဘာဖြစ်ချင်လဲ။ဘုရားဘုန်းကြီးမြင်တဲ့အတိုင်းပဲလေ။အားလေးသက်သက်ရဖြစ်ဝမ်းတော့ဘူးကောင်းတော့။တမ။ကောင်းပါပြီကဲဆွန်လဲစားတော့မလို့ဓမ္မမင်းကြီးသူတော်ကောင်းတို့မြင်တွေ့ရတိုင်းပဲဥဒလဲမထင်မှတ်ပဲဆရာတော်ဥက္ကတာမိကိုမိမယ်လို့တောင်းအောင်းမိမိမယ်အခုလို့တင်ပြခွင့်ရတယ်လဲဝမ်းသာလာပါလေဘုရားကွင်ဆရာတော်ကတော့တာနာရောချစ်တဲ့အတွက်ဘယ်နည်းအားဖြစ်ဖြစ်ကိုเจ้าမှာခဏလူပါလေဘုက္ကုဇဝိုင်းလေးရအစားမရှိသလိုအခုဓမ္မယုံလဲလူနေပြီမဲ့အကြောင်းတရားတွေကမရှိရင်တော့အားလုံးကကန့်စုံနေမှာဒါမှရှိနေတဲ့ဥစ္စာမှာတန်းနိုင်တဲ့သူတွေလာရောက်ပြီးတော့လူတန်းနိုင်အောင်ဘာလဲရှိကြောင်းဆရာတော်ဖုန်းနံပါတ်250 1998 1988ဆက်သွယ်နိုင်ပါတယ်250 1998ဆရာတော်ဖုန်းဆက်သွယ်ပြီးတော့လိလာနိုင်ပါတယ်လူတန်းနိုင်ပါတယ်လို့ပြောကြရင်ဥစဉ်ဘောရကွင်ဆရာတော်ရဲ့တွေ့ဆုံခြင်းအဲမှတ်တမ်းနောက်ဆုံးအနေနဲ့ဇလန်းတစ်ခုကိုတင်ပြလိုက်ရင်ခုချင်းနှုတ်ဆက်ပါတယ်အာချင်းမိမိတို့အလိုက်ပါပြီဒါကဥစဉ်တို့နေနေတဲ့
lucin le yang ni kalau suni kajaran mama, dah jauh mati ya. Cemii jawa dulu dia jaya, beragu insya Allah nusa barai, alam cemii ni beri ka, ini aja na siapa ni. Di sana ya piali bawelu. Mengelar apa? Beragu insya Allah sahaja yang pun, yajen le nanti cemii di, yang yang aku cikkan yui, mew barat tanah di jangan itu, jua sahaja ni. Media seni pun, tidak wara buat tanah ro, duduk si pun awam sangat ni. Do, mew barat tanah ro kurang lebih, mimi kongsi itu, soga nasi, pesi dunia gu, foto, kasi, kawan ni. Le, mimi kena ada mengaku pe, ni benda yang jahsi awam, jua atau ya ma pesi gitu, mew barat tanah ro duduk, mimi kena ada mengaku pe. Kagwe dasi, juga sangat pamis. Yajen dan di dalam cahpiro, mewah dan nadu sangat ni balai.